โอเควิดีโอเปลี่ยนไปมั้ยจะดุริยาไปบ่เนาะจนเฟเวอร์ฮักกันทาได้หรือบ่มาฮักกันได้หรือบ่กูก็ยอมจิ้มไม่ใช่ปุ๊ดสวยบลูกากวยมั้ยป่ะเนาะจนไปปะมั้ย Facebook ก็ขึ้นไล่ป่ะ Facebook ก็ขึ้นพี่ได้เองจนเราอัศ3มีซอง3ซองเล่นนี่ป่ะมีซอง3ซองเล่นไปเองจนเรา setting อ่ะ privacy ใช่ป่ะ setting อ่ะ privacy โหนึบไปป่ะ setting อ่ะ privacy อ่ะนี่จนเราบอก sorry จนเรามาหนึบไป setting อ่ะ privacy โหนึบป่ะหนึบไปแล้วจนเรา setting โหตั้วป่ะ setting โหตั้วไปพี่ส่วนเราจะ system security มา security and login ซะใช่อ่ะไอ้ของตะแช่หนึบป่ะနေပြီးတော့ပြီဆိုရင်ဒီမှာကျွန်တော်တို့ CO where you are log in မှာ CO နေပါ CO နေပြီးဆိုရင်အောက်မှာကျွန်တော်တို့ဖုန်းနေကွန်ပျူတာနေဝင်ထားတာတွေ့ရမှာပေါ့နော်အဲ့မှာကို့ဖုန်းဟုတ်မဟုတ်ကိုတေချာဆက်လို့ရပါတယ်ကို့ဖုန်းကဥမာ Oppo ဆိုရင်အဲ့မှာ Oppo ဘယ်လောက်ဆိုရင်ရေးထားတယ်အကဲအများ Oppo မဟုတ်ဘဲနဲ့တခြားဖုန်းနံပါတ်တွေပေါ်နေမယ်တခြားကွန်ပျူတာနံပါတ်တွေပေါ်နေမယ်ဆိုရင်ကျွန်တော်တို့ Facebook account ကိုတယောက်ယောက်ကဝင်သွားပြီပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဘယ်လိုကာကွယ်မလဲဆိုရင်အဲ့လိုဝင်သွားပြီးပြီဆိုရင်ကျွန်တော်တို့ကတေချာသွားအောင် log out all session ဆိုတော့နှိပ်လိုက်ပါ log out all session နှိပ်လိုက်နှိပ်ပြီး log out ကိုနှိပ် log out ကိုနှိပ်ပြီးတွားပြီဆိုရင်ကျွန်တော်တို့ chain password ကိုတွားပါ chain password မှာကျွန်တော်တို့ password chain လိုက်ပါ password chain လိုက်ရင်အဆင်ပြေပါเนาะဟုတ်ပြီအဲ့ဒါမှာအဲ့ဒါ password ရဲ့ chain password ဆိုအဆင်ပြေပြီနောက်တစ်ခုကျွန်တော်နောက်တစ်ခုတွားဆက်ရမယ်အဲ့ဒါတော့ဗာလဲဆိုရင်ကျွန်တော်တို့အဲအကောင့်စတင်အခုနကဒီမှာ security အထိဒီကိုပြန်သွားပါတော့တွားပြီးဒီမှာ personal information ကိုတွား personal information ကိုတွားပြီးဆိုရင်ဒီဖုန်းနံပါတ်နေရာမှာအဲသူများကကို့ဖုန်းနံပါတ်ကိုပြောင်းသွားလားဆိုတာကိုတစ်ချက်စစ်ပါတော့ပြီးတော့ပြောင်းသွားဆိုရင် remove လုပ်လိုက်နောက်တစ်ခု email address မှာ email address မှာဟောပါအဲ email ရှိနေဆိုလဲတခြား email ရှိနေဆိုလဲ remove လုပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့အကောင့်လုံခြုံပြီပေါ့နော်ကျွန်တော်အကောင့်လုံခြုံပြီရပြီဒီဗီဒီယိုရာဒီတော့ပါပဲနောက်ထပ် security main router တခြားလုပ်စရာလေးရှိပါတော့အဲ့ဒါနောက်မှအခုလောဆယ်အခု YouTube အခု Facebook မှာခေတ်စားနေရတဲ့ကိုအရှင်းပြနေခြင်းဖြစ်ပါတယ်